ိတ်ကောင်းတာပဲဒီကမ်းမတော့ဟာအေးမင်းလည်းသိမ်းမတော့နဲ့နော်ဟာဝိုင်းနေတော့တော့ပြီးလူလို့ရှိရင်လေမိဘဘွဲမှာတချင်းဆိုးဆိုးပြီးတော့တခါလေလှဲတော့အိပ်သေးတယ်ဟင်ကျွန်တော်တချင်းဆိုးတတ်လားအမကောင်းပါမလားဟုတ်ပါတယ်ဆူတတ်တယ်မမရဲ့ဆောပါဘုထွန်းဘုထွန်းတော်ပါဘာလဲဘာဝဆောပါပေါင်းဖော်များနဲ့ပျော်ရွှင်ပွဲလက်ညာမုံရဲ့ညှို့တလို့ပြုံးနေရှုလုံမုံအောင်ပင်ကိုကျွဲမောင်တဲရမဲချောင်းပစင်မြဲကွယ်ပြစ်ကမပြင်းနဲ့မောင်းမာတော့ကွယ်မြောက်တူနေခြင်းနဲ့လောကဘဝမပြေဝဲသိနေခြင်းလို့ရဲ့စိတ်ဧချမ်းညာတဲ့မောင်းမဲလက်တဲ့မောင်းညစ်ချင်းချင်းကျင်လဲလက်လက်သေးတူမီးပုံမွဲမဲ့သုကဝေကပေါင်းပေါ်များနဲ့ပျော်ရွှင်မွဲသက္ကညာကဘုံရဲ့ညွတ်တုံကျုံနဲ့ရှုတုံကဘုံအောင်တဲ့ကိုကျွဲသံဃာရောရင်နဲ့ကိုညောခြင်းပါတဲ့ပြစ်ခံပြင်းနဲ့မောက်မာတော့ကွယ်မြောက်တူနေခြင်းနဲ့ဝဲမဲ့သုဒ္ဓဝေဒပေါင်းပေါ်များနဲ့ပျော်ရွှင်ွယ်သတ္တရာကဘုံရဲ့ညွတ်တလို့ပြုံးနေရှုလို့မမုံအောင်ပင်ကိုကျွဲမောင်တဲရမဲသာဝတိမြဲကွယ်ကြစ်ခါမပြင်းနဲ့မောင်းမာတော့ကွယ်မြောက်တူနေခြင်းနဲ့ Hey baby sweet little lady cute little baby come with me your little laddie sweet little daddy but he will get you out to seeIt's a home to you, just for me and you. So hey, little baby, sweet little lady, say you'll marry me. Why should we delay it? Let me hear you say it. Say we'll always be together. How the time will fly, picture you and I living in a cloud of heather. Hey, little baby, sweet little lady, cute little girl, let's set the date.Without you, can't live without you. Please, little love, don't make me wait. Send out invitations, plan the celebration. Hey, little baby, sweet little lady.